မင်္ဂလာပါခင်ဗျာ Revolut Burma News Channel ကနေပြီးတော့ဇူလိုင်လ10ရက်နေ့နေ့လယ်ပိုင်းရရှိထားတဲ့သတင်းများကိုတင်ဆက်ပေးပါမယ်ပထမဆုံးတင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းမှာကိုကန့် MNDA နဲ့တောင်းတမတော် TNL တို့ကကြားဖြတ်တိုက်ဖြတ်ရေးခေါင်းစဉ်နဲ့နေမြေချက်ထွင်တိုက်ခိုက်နေတဲ့အတွက်လုံခြုံရေးကိုအလေးထားပြီးတော့ဆောင်ရွက်နေကြကြောင်းအကြမ်းဖက်စစ်ကောင်စီရဲ့ပြောခွင့်ရဇော်မဲလုံးကပြောဆိုလိုက်တဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ9ရက်နေ့မှာစစ်ကောင်စီရဲ့မီဒီယာများကနေတဆင့်ဇော်မဲလုံးကပြောဆိုလိုက်ခြင်းဖြစ်တယ်လို့သိရပါတယ်2023ခုနှစ်အောက်တိုဘာလကစတင်ပြီးတော့ MNDA က TNL AA တို့နဲ့ပူးပေါင်းပြီးတော့ဝဒေတာကနေတဆင့်ချင်းရွှေဟော်ကိုစတင်တိုက်ခိုက်ခဲ့ကြောင်းပြောဆိုခဲ့ပါတယ်အဲ့ဒီနောက်မှာတော့ MNDA နဲ့ TNL တို့ကနမ်ခမ်းသိန်းနီကုတ်ခိုင်ကွန်းလုံနဲ့လောက်ကိုင်းမျိုးမန်တုံနံမတူမျိုးဟိုပန်မျိုးတို့ကိုတိုက်ခိုက်ခဲ့တယ်လို့သိရပါတယ်ဇွန်လ25ရက်နေ့မှာ TNL ကနောင်ချိုနဲ့ကြောင်မဲဒေသကစစ်စခန်းများနဲ့မျိုးကိုတိုက်ခိုက်ခဲ့တယ်လို့သိရပါတယ်ဇူလိုင်လ3ရက်နေ့မှာ MNDA ပူပေါင်းအဖွဲ့ကလာရှုံမျိုးကိုတိုက်ခိုက်ခဲ့ကြောင်းစစ်ကောင်စီရဲ့ပြောခွင့်ရအကြမ်းဖက်ဇွန်မဲလုံးကပြောဆိုခဲ့ပါတယ် MNDA ကချင်းရွှေဟော်နဲ့ကိုကန့်နယ်မြေကိုစတင်တိုက်ခိုက်တဲ့အချိန်ကကြားဖြတ်တိုက်ဖြတ်ရေးခေါင်းစဉ်နဲ့စတင်ခဲ့တယ်လို့သိရပါတယ်ကြားဖြတ်လုပ်ငန်းများလိန်လယ်မှုများနဲ့ပတ်သက်ပြီးတော့စစ်ကောင်စီအနေနဲ့မသိရှိခဲ့ရဘူးလို့ဇော်မဲလုံးကလိန်လယ်ပြီးတော့ပြောဆိုခဲ့ပါတယ်စစ်ကောင်စီအနေနဲ့ကြားဖြတ်ကိစ္စကိုသိရှိတာနဲ့ပြည်ထောင်နိုင်ငံနဲ့ပူးပေါင်းဆောင်ရွက်ပြီးတော့တပ်ဆိုင်ရာနိုင်ငံများစီကိုလွှဲပြောင်းပေးခဲ့တယ်လို့ပြောပါတယ်အဲ့ဒီနောက်မှာတော့ MNDA ကအထူးဒေသ1ရရှိရေးခေါင်းစဉ်နဲ့တိုက်ခိုက်ခဲ့ကြောင်းစစ်ကောင်စီကပြောဆိုထားပါတယ် MNDA က NUG နဲ့တွေ့ဆုံပြီးတော့နယ်မြေများကိုလိုက်လံပြသခြင်းဆွေးနွေးခြင်းများကိုလှုပ်ဆောင်ခဲ့တဲ့အပြင်ကိုကန့်ဒေသရဲ့ပြင်ပတွေကိုပါနယ်မြေချက်တွေတိုက်ခိုက်လာတယ်လို့သိရပါတယ် TNL ကလည်းအလားတူလှုပ်ဆောင်လာကြောင်းစစ်ကောင်စီကပြောဆိုထားပါတယ် MNDA နဲ့ TNL တိုက်ခိုက်မှုများအပေါ်စစ်ကောင်စီအနေနဲ့မြို့ရွာလုံခြုံရေးကိုဦးစားပေးပြီးတော့ဆောင်ရွက်နေရတဲ့အတွက်ပြည်သူများအနေနဲ့ဝိုင်းဝန်းပူးပေါင်းကြပါရန်မေတ္တာရပ်ခံထားကြောင်းစစ်ကောင်စီရဲ့အကြမ်းဖက်ပြောခွင့်ရဇော်မဲလုံးကပြောဆိုလိုက်ကြောင်းတရင်ရရှိပါတယ်ခင်ဗျာဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ရန်ကုန်မှာရှိတဲ့ပုပ်ပလိကဘဏ်အများစုမှာငွေအနှံသူလုံးဝမရှိတော့ပဲငွေထုတ်သူများသာစုပြုံတိုးဝေ့နေတဲ့အတွက်တပတ်ကိုဘဏ်အကောင့်တစ်ခုအတွက်ငွေကျပ်10သိန်းကနေအများဆုံး30,000သာထုတ်ပေးတော့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ဇူလိုင်လ1ရက်နေ့ပုပ်ပလိကဘဏ်9ခုနဲ့ဘဏ်ပိုင်ရှင်များကိုစစ်ကောင်စီကအင်ယာချင်းွေဗဟုပန်တတ်မှတ်ထားတဲ့နှုံးထက်ပုံမှုပြီးတော့ထုတ်ချေးတဲ့အတွက်ကြောင့်အရေးယူမယ်ဆိုပြီးတော့ကြေညာပြီးတဲ့နောက်မှာဇူလိုင်လ2ရက်နေ့ကစတင်ပြီးတော့ပုပ်ပလိကဘဏ်အများစုမှာငွေထုတ်သူများစုပြုံတိုးချိန်နေခဲ့တယ်လို့သိရပါတယ်ဇူလိုင်လ2ရက်နေ့မှာ special bank account တစ်ခုကိုတနေ့ကို350သာငွေထုတ်ပေးခဲ့တယ်လို့သိရပါတယ်ဇူလိုင်လ3ရက်နေ့မှာတော့ special bank account တစ်ခုကိုတနေ့ကိုငွေကျပ်330ဇူလိုင်လ4ရက်နဲ့5ရက်နေ့တွေမှာတပတ်ကိုငွေကျပ်330သာငွေထုတ်ပေးတော့တယ်လို့သိရပါတယ်အဲ့ဒီနောက်မှာတော့ဇူလိုင်လ6ရက်နေ့ကစတင်ပြီးတပတ်ကိုငွေကျပ်10သိန်းကနေအများဆုံးငွေကျပ်330သာထုတ်ပေးတော့တယ်လို့သိရပါတယ်မနေ့ကဇူလိုင်လ9ရက်နေ့မှာကမ္ဘောဇာဘဏ်က special bank account စည်ရင်းများကိုငွေကျပ်5သိန်းသာထုတ်ပေးတော့တယ်လို့သိရပါတယ်ငွေထုတ်တာတွေအများများနေလို့ဘဏ်မှာငွေမရှိတော့ဘူးဆိုပြီးတော့ဇူလိုင်လ6ရက်နေ့ကစပြီးတပတ်မှာငွေ330ပဲပေးတော့တယ် ARD ဘဏ်တိုင်းမှာပါကမ္ဘောဇာဘဏ်လည်းအတူတူပါပဲတခြားဘဏ်တွေလည်းတပတ်ကို330 350အဲ့လိုတွေကန့်တက်ကုန်ပြီ ATM ဆက်တွေမှာလည်းသူ့ဘဏ်နဲ့သူ့ကတ်နဲ့ပဲထုတ်လို့ရတော့တယ်ဥပမာရိုးမ ATM ငွေထုတ်ဆက်မှာ ARD ATM ဘဏ်ကတ်နဲ့ထုတ်လို့မရတော့ဘူးအခြေအနေတွေကတနေ့တခြားကိုပို့ပို့ဆိုးလာတယ်လို့ရန်ကုန်စီးပွားရေးသမားတို့ကပြောပြခဲ့ပါတယ်လက်တလုံးပုပ်ပလိကဘဏ်များအလုံးမှာငွေအနှံသူလုံးဝမရှိသလောက်ဖြစ်နေပြီးတော့ငွေထုတ်ယူကြသူများသာများပြားနေတဲ့အတွက်ဘဏ်များအခက်တွေ့နေရကြောင်းဘဏ်အတိုင်းဝိုင်းကလည်းပြောဆိုထားပါတယ်။ဒါ့အပြင်ပုပ်ပလိကဘဏ်များမှာပတ်ပုံတင်တဲ့ငွေလွှဲမှုများကိုလည်းကန့်တတ်နေပြီးတော့မဖြစ်မနေလွှဲမယ်ဆိုပါကလည်းငွေကျပ်3သိန်းသာအများဆုံးအလွှဲခံပြီးမပုံတင်တဲ့ငွေလွှဲမှုများအလုံးကိုအထူးကန့်သတ်နေတယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီကဒီကနေ့နေပြည်တော်မှာပုပ်ပလိကဘဏ်ပိုင်ရှင်အလုံးကိုခေါ်ယူပြီးတော့စစ်ကောင်စီရဲ့အတွင်းရေးမှူးတွဲဘက်အတွင်းရေးမှူးပြည်ထရေးဝန်ကြီးဗဟိုဘဏ်ဥက္ကဋ္ဌတို့ကတွေ့ဆုံမှာဖြစ်တယ်လို့သိရပါတယ်။အခုလိုတွေ့ဆုံရမှာဖိတ်ကြားစာကိုလျှို့ဝှက်ဖိတ်ကြားခဲ့တဲ့လျှို့ဝှက်စာပေါက်ကြားခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။နောက်ထပ်တင်ဆက်ပေးရမယ့်တိုက်ပွဲသတင်းကတော့ရှမ်းပြည်နယ်မြောက်ပိုင်းလောက်ကင်မြို့မှာလက်နက်ချအငြင်းခံပြီးတဲ့နောက်ဒေါနာတောင်တန်းအောင်စီရဆစ်စင်ရဲကိုအပုတ်ခံလိုက်ရတဲ့စစ်သား100ကျော်ဟာတိုက်ပွဲများအတွင်းမှာထိခိုက်ဒေဆုံးတဲ့ဒဏ်ရာရရှိသူတွေများပြားခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်ခမာယာ18ကတပ်သားချက်ထွေးဟာဇူလိုင်လ9ရက်နေ့မှာအောင်စီရဆစ်စင်ရဲအတွင်းကနေထွက်ပြေးလာခဲ့ပြီး KNL တပ်ဖွဲ့ထမ်းကိုအလင်းဝင်ရောက်ခဲ့တယ်လို့သိရပါတယ်အခုလိုအလင်းဝင်ရောက်လာပြီးတော့ဒေါနာတောင်တန်းဘော်ကအောင်စီရဆစ်စင်ရဲအခြေအနေများကိုထုတ်ဖော်ပြောဆိုလာခြင်းဖြစ်တယ်လို့သိရပါတယ်အစကလာတုံးကကုန်တရေးလမ်းကြောင်းပိတ်နေတဲ့အတွက်လမ်းကြောင်းပြန်ဖွင့်ဖို့ဆိုတဲ့ရည်ရွယ်ချက်တစ်ခုတည်းနဲ့လာတာအဲ့ဒီလမ်းဖွင့်ပေးရင်ပြီးပြီဆိုတော့အဲ့လိုပြောပြီးတော့ကိုခေါ်ချလာတာမင်းတို့မနေချင်လို့ပြေးလဲမိသွားရင်မင်းတို့သေးမှာပဲတဏီယာမဟုတ်တဏီယာတော့မင်းတို့ကိုမိမှာပဲမိသွားရင်တော့မင်းတို့အသက်ခံရမှာပဲအဲ့ဒီလိုပြောထားတယ်
ကျွန်တော်တို့စားထွက်လာတော့ကအင်အား260ဒါပေမဲ့အင်အား260အပြည့်မပါဘူးကြားတယ်လူရောဒဏ်ရာရတဲ့လူရောဆိုရင်အနည်းဆုံးတရင်တရင်စာလောက်တော့ရှိမယ်တရင်တရင်စာဆိုတော့ပထမ21ယောက်ကြားတာနဲ့နောက်ပိုင်းဒဏ်ရာရတာနဲ့ဆိုရင်100ကျော်လောက်ရှိမယ်လို့တပ်သားချက်ထွေးကပြောကြားထားပါတယ်မြန်မာပြည်မျိုးကိုပြန်လည်သိမ့်ပိုက်မယ်လို့ကြွေးကြော်ခဲ့တဲ့အောင်စရာဆစ်စင်ရဲ့အတွင်းမှာအထက်လူကြီးများရဲ့မတရားဖိနှိပ်အနိုင်ကျင့်ခံရမှုများရှိနေပြီးတော့အောက်ခြေစစ်သားများဟာလည်းမလုချင်တော့လဲလုံနေရတယ်လို့သိရပါဗျ။အခုလိုလုံဆောင်နေရမှုကြောင့်ထိခိုက်သေးဆုံးမှုတွေရှိလာပြီးတော့စိတ်ဓာတ်တွေလည်းပြတ်ယွင်းနေကြောင်း၎င်းကဆက်လက်ပြောဆိုရပါဗျ။ကိုမလုံနိုင်တဲ့အရာကြီးကိုအတင်းကိုဇွတ်လုခိုင်းနေတာဘသူကမှမလုချင်ဘူး။အကုန်လုံးကလည်းအမိန့်ကြောင့်သာလုံနေရတာပဲရှိတယ်။စိတ်မပါဘူး။ပွဲဖြစ်တဲ့အချိန်မှာဖိအားပေးမှုတွေကြောင့်မလုချင်လဲလုမသွားချင်လဲသွားအဲ့ဒီလိုမျိုးတွေနဲ့မဖြစ်တဲ့နာတွေဖြစ်ပြီးတော့ကြာသွားတာတွေလည်းရှိတယ်အပေါ်ကလူကြီးတွေကြောင့်ပေါ့စာနာစိတ်မရှိဘူးသူတို့ဖြစ်ချင်တာသူတို့ယာဒူးတိုးဖို့အဲ့ဒါတွေပဲကြည့်တယ်ကြံတဲ့အစိတ်ပိုင်းတွေကိုမကြည့်ဘူးစစ်တပ်ကအတော်လေးကိုပြက်ပြားနေပြီဘလို့မှလည်းရေရှည်ရက်တီလို့ရမှာမဟုတ်ဘူးရက်တီလို့တော့ရမယ်ရေရှည်တော့မဖြစ်နိုင်တော့ဘူးမနေချင်တဲ့သူတွေများလာတဲ့အခါမှာပြေးတာမျိုးစိတ်ဓာတ်ကျတာမျိုးထိခိုက်ကြဆုံးမှုများလာတဲ့အခါကျရင်လဲသူတို့အတွက်ဆက်ပြီးတော့ထောက်ခံတာမျိုးမဖြစ်နိုင်တော့ဘူးလို့၎င်းကဆက်လက်ပြောကြားထားပါတယ်စစ်ကောင်စီရဲ့အောင်စရာဆက်စင်ရေးဟာမြောက်ပြည်မြို့နယ်တင်ကန်းကြီးနောင်ကိုပြန်လည်သိမ့်ပိုက်မယ်လို့ကြွေးကြော်ထားတော့လေလာပေါင်းများစွာကြာမြင့်သည့်အတိုင်းဒေါနာတောင်တန်းကိုမကျော်နိုင်မဲနဲ့ရက်တက်လျက်ရှိကြောင်းသတင်းရရှိပါတယ်ခင်ဗျာနောက်ထပ်တင်ဆက်ပေးရမယ့်သတင်းကတော့အကြမ်းဖက်စစ်ကောင်စီကအခုနှစ်2024ခုနှစ်6လအတွင်းအသက်82နှစ်အရွယ်အဖွားဦးအပါဝင်အမျိုးသမီး10ဦးကိုမရင်းကျင့်ပြီးတော့တတ်ဖြတ်ခဲ့တယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်2024ခုနှစ်ဇန်နဝါရီလ1ရက်နေ့ကနေဇွန်လ30ရက်နေ့အထိ6လအတွင်းအကြမ်းဖက်စစ်ကောင်စီကအမျိုးသမီး10ဦးကိုမရင်းကျင့်ပြီးတော့တပ်ဖြတ်ခဲ့တယ်လို့သိရပါတယ်။အခုနှစ်ဇန်နဝါရီလ29ရက်နေ့မှာရှမ်းပြည်နယ်မြောက်ပိုင်းမုံမိတ်မြို့ပြင်မှာစစ်ရှောင်နေတဲ့လူငယ်ဇနီးမောင်နှံ2ဦးဟာမုံမိတ်မြို့ပေါ်မှာရှိတဲ့နေအိမ်ကိုပြန်ပြီးတော့ဝတ်စာကျွေးပြီးစစ်ရှောင်စခန်းကိုပြန်လာတဲ့အချိန်အကြမ်းဖက်စစ်ကောင်စီတပ်ဖွဲ့ဝင်များရဲ့ဖမ်းဆီးမှုကိုခံခဲ့ရပြီးတော့အမျိုးသမီးကိုမရင်းပြုတ်ကျင့်ပြီးတော့တပ်ဖြတ်ခဲ့တယ်လို့သိရပါတယ်။အလားတူပဲမကွေးတိုင်းပခုတ်ကူမြို့အခြေစားတပ်မ101ကအင်အား100ခန့်ပါတဲ့အကြမ်းဖက်စစ်ကောင်စီစစ်ကြောင်းကပခုတ်ကူမြို့နယ်ကံမမြို့မှာအသက်82နှစ်အရွယ်ဒေါ်ကြည်အောင်နဲ့အသက်42နှစ်အရွယ်ဒေါ်မိခိုင်တို့နှစ်ဦးကိုအုပ်စုဖွဲ့မရင်းပြုတ်ကျင့်ပြီးတော့လယ်လီတပ်ဖြတ်ခဲ့တယ်လို့သိရပါတယ်။အလားတူပဲမက်လာ12ရက်နေ့မှာမမိုးဆန္ဒခေါ်နိုးတက်အသက်20နှစ်ဟာမန္တလေးတိုင်းမြင်းကြံမြို့နယ်စိတ်ကုန်းကျေးရွာမှာရှိတဲ့နေအိမ်မှာပစ္စည်းများကိုလာရောက်ယူဆောင်တဲ့အချိန်အကြမ်းဖက်စစ်ကောင်စီရဲ့ဖမ်းဆီးခြင်းကိုခံခဲ့ရပြီးနောက်အုပ်စုဖွဲ့မရင်းကျင့်ကမတည်မရှင်ဖြစ်နေတဲ့အချိန်မှာမိရှုတပ်ဖြတ်ခဲ့တယ်လို့သိရပါတယ်။ဧပြီလ28ရက်နေ့မှာမကွေးတိုင်းမြိုင်မြို့နယ်စက်မှုနှစ်အနီးဒေါ်ခင်ဝင်းအသက်50နှစ်ကိုမရင်းပြုတ်ကျင်ပြီးတော့တပ်ဖြတ်ခဲ့တယ်လို့သိရပါတယ်။မေလ29ရက်နေ့မှာရခိုင်ပြည်နယ်စစ်တွေမြို့ဗျိုင်းဖြူရွာမှာရှိတဲ့အမျိုးသမီး3ဦးကိုအကြမ်းဖက်စစ်ကောင်စီတပ်များနဲ့ ALP တပ်ဖွဲ့ဝင်များပူးပေါင်းပြီးတော့အဓမ္မပြုတ်ကျင်ပြီးတပ်ဖြတ်ခဲ့ကြောင်းသတင်းရရှိပါတယ်ခင်ဗျာ။ဆက်လက်ပြီးတော့တင်ဆက်ပေးရမယ့်သတင်းကတော့ရှမ်းပြည်နယ်တောင်ပိုင်းစီတိုင်မြို့နယ်နားခိုက်ကျေးရွာမှာအကြမ်းဖက်စစ်ကောင်စီလက်အောက်ခံ PNO ပြည်သူ့စစ်များကနေအိမ်များကိုမှွေနှောက်ပြီးတော့ဖျားကျေးဆင်းလို့တော့15စုအပါအဝင်ရွှေငွေကားဆိုင်ကယ်များကိုလူရက်သွားတယ်ဆိုတဲ့သတင်းကိုတင်ဆက်ပေးပါမယ်။ဇူလိုင်လ6ရက်နေ့မှာစစ်ကောင်စီလက်အောက်ခံ PNO ပြည်သူ့စစ်ကစီတိုင်မြို့နယ်နားခိုက်ကျေးရွာအတွင်းကိုပြစ်ခတ်ဝင်ရောက်လာပြီးတော့ရွာအတွင်းမှာရှိတဲ့ပြည်သူတွေရဲ့နေအိမ်156အိမ်ကိုမှွေနှောက်ဖျက်ဆီးကာဖျားကျေးဆင်းလို့တော့များငွေများကားဆိုင်ကယ်များကိုလူရက်ယူဆောင်သွားခဲ့ပြီးတော့ပြည်သူ3ဦးကိုလည်းတပ်ပစ်သွားတယ်လို့သိရပါတယ်။အကြမ်းဖက်စစ်ကောင်စီရဲ့လက်ပါစီ PNO ပြည်သူ့စစ်များလူရယူဆောင်သွားခဲ့တဲ့ပြည်သူ့အုပ်စာပစ္စည်းများဟာကား၄စီး၊စိုက်ကယ်28စီးနဲ့ဖျားကျေးဆင်းလို့တော့15စုကိုယူဆောင်သွားပြီးကုန်းလုံးဆိုင်၄ဆိုင်ကိုဖျက်ဆီးသွားတဲ့အပြင်မှွေနှောက်လူရခံရတဲ့အိမ်156အိမ်နဲ့မိရှုဖျက်ဆီးသွားတဲ့အိမ်10အိမ်တပ်ဖြတ်ခံရတဲ့ဒေသခံ3ဦး၊ရိုင်းနှက်ခံရတဲ့ဒေသခံ10ဦး၊ဖုန်ကြီးကြောင်အပြစ်ခံရမှုက3ချိန်၊မိမရှုဘဲနဲ့ဖျက်ဆီးသွားတဲ့နေအိမ်4အိမ်၊မိရှုဖျက်ဆီးသွားတဲ့ကား3စီးဖုန်းဆက်4လုံးပါဝါဘက်26လုံးရွှေ30ကျပ်သာငွေသား340လို့ဖြစ်တယ်လို့သိရပါတယ်။ဒါအပြင် PNO ပြည်သူ့စစ်တွေကနေအိမ်10လုံးကိုလည်းမိရှုဖျက်ဆီးခဲ့ပြီးတော့ပို့အမျိုးသားလွတ်မြောက်ရေးတပ်မတော် PNLA ရဲ့စစ်ဦးစီးချုပ်ရဲ့မိသားစုပိုင်တဲ့နေအိမ်ကိုလည်းဒုတိယအကြိမ်မိရှုဖျက်ဆီးခဲ့တယ်လို့သိရပါတယ်။ရဟန်းတန်ဃာများကတောင်းပန်ခြင်းနဲ့မိငိမ့်သက်ပေးခြင်းတို့ကြောင့်မိကူးဆက်လောင်ကျွမ်းခြင်းကနေပြီးတော့ကင်းလွတ်ခဲ့ရခြင်းဖြစ်တယ်လို့သိရပါတယ်။နားခိုက်ကြေးရွာဟာပို့အမျိုးသားလွတ်မြောက်ရေးတပ်မတော် PNLA ရဲ့စစ်ဦးစီးချုပ်ရဲ့ဇာတိကြေးရွာဖြစ်ပြီးတော့ရခင်က AP လာမှာလဲစစ်ကောင်စီလက်ပါစီပြည်သူ့စစ်များကပထမအကြိမ်မီးဝင်ရှို့ခဲ့တယ်လို့သိရပါတယ်။နားခိုက်ကြေးရွာဟာစီတိုင်မြို့နယ်လွယ်မောတောင်ဒေသမှာတည်ရှိပြီးတော့အင်ဂျီ350ကျော်ရှိတဲ့ရွာတစ်ရွာဖြစ်ကြောင်းသတင်းရရှိပါတယ်ခင်ဗျာ။အခုလိုမျိုးမြန်မာတနိုင်ငံလုံးမှာဖြစ်ပွားနေတဲ့စီးရီးသတင်းနိုင်ငံရေးသတင်းများကိုအချိန်ပေးပြီးတော့နားဆင်ပေးတဲ့အတွက် Revolut Burma News Channel ကနေပြီးတော့အထူးပဲကျေးဇူးတင်ရှိပါတယ်ခင်ဗျာ။